ခုလိုကဘာအရေးတွေရှုပ်ရှက်ခတ်ပြီးပြဿနာတွေရှိနေခြင်းစည်ရေးတင်းမာမှုတွေဖြစ်ပွားနေခြင်းမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာသမ္မတအင်ဖြူတော်မှာတောင်ကိုရီးယားကေပေါ့မျိုးသားအစိုးရအဖွဲ့အဖွဲ့ဖြစ်တဲ့ BDS အဖွဲ့ကိုတွေ့ဆုံတာနဲ့ပတ်သက်ပြီးအမျိုးမျိုးဝေဖန်မှုတွေလည်းရှိနေပါတယ်။ BDS အဖွဲ့နဲ့သမ္မတဂျိုးဘိုင်ဒန်တို့ဟာအမေရိကန်သမ္မတအင်တော်မှာမေလ31ရက်နေ့ကတွေ့ခဲ့တာပါ။သမ္မတဘိုင်ဒန်ကတော့အာရှအမျိုးတွေကိုစန့်ကျင်တဲ့အမုန်းတရားအခြေခံရာဇဝတ်မှုတွေနဲ့ခွဲခြားမှုတွေမြင့်တက်လာချိန်မှာအဲ့ဒီလိုအမုန်းတရားတွေရှော့ချရေးအထုတ်နေတဲ့K-pop BDS ဖွဲ့နဲ့တွေ့ဆုံရတာကိုဝမ်းသာတဲ့အကြောင်းလူမှုကွန်ရက်မှာပြောထားပါလေ BDS ဖွဲ့ကတော့အင်ဖြူတော်ကိုဖိတ်ကြားတဲ့တမ္တာကိုကျေးဇူးတင်ကြောင်းပြောသလိုအရေးကြီးတဲ့ကိစ္စရပ်တွေကိုလည်းဆွေးနွေးခွင့်ရတဲ့အတွက်တမ္တာကိုကျေးဇူးတင်ကြောင်းလည်းဆိုပါတယ်ဒါပေမဲ့ကမ္ဘာမှာဒီလောက်ထိခက်ခဲနေတဲ့အရေးခင်းတွေပြဿနာတွေရှိနေချိန်မှာအဲ့ဒီလို K-pop ဖွဲ့ကိုတွေ့ဆုံတဲ့အတွက်ဂျိုးဖန်တွေကိုဝေဖန်မှုတွေအနေနဲ့အများတော့ရှိနေပါတယ်တကယ်တော့ K-pop ဖွဲ့ဟာအာရှနယ်တွေပေါ်ခွဲခြားမှုကိုစန့်ကျင်တိုက်ဖျက်ရေးလှုပ်ရှားမှုလုပ်နေတဲ့အဖွဲ့ဖြစ်သလိုလူငယ်တွေပေါ်လူမျိုးရေးခွဲခြားမှုနဲ့အကြမ်းဖက်မှုတွေကိုစန့်ကျင်တဲ့လှုပ်ရှားမှုမှာလည်းပါဝင်ခဲ့ကြတယ်လို့သိရပါတယ်အဲ့ဒီလိုခွဲခြားမှုတိုက်ဖျက်ရေးအတွက် BDS ဖွဲ့က American Dollar တန်းလှူချိန်မှာသူတို့ရဲ့ပိတ်သက်တွေကလည်းအလူငွေစားတူထဲ့ဝင်လှူဒန်းခဲ့ကြတယ်လို့လည်းအရင်ကသိရပါတယ်